ကိုလိမ့်မှာလည်းဘယ်လိုအပြင်မွေးရှိလဲဆိုတော့တစ်ချက်တော့ဆောင့်ကြည့်ရမှာဖြစ်ပါတယ်ဆိုတော့မကြိုက်ခင်မှာပဲ game 1လေးကစရုံပဲပေါ့နော် AI versus FALCON REDDX တို့ရဲ့
Match the group stage day one, match one. Nah ya, macam macam sahaja. Cuma like and share ni, kunci baby awak betting atau apa ni? Like comment box macam ni, baby awak. Bila sih comment macam ni, tunggu aje ni. Mesti dia di boleh sah ni. Bila mesti dia tu silo sih. Like mention ni, call baby awak. Alam, korai ni tu, ACG baby awak macam ni. Kastan ni tu, dia lagi bawa ni. Okay, lo alam eh, cuma jangan jodoh lagi barai. Jangan jodoh lagi barai. So pertama tu, apa yang boleh dia orang tu? ตัดทีหรอตะกาวอยู่วะเนาะไอ้เนี่ยเฟกงบุยลีไปเฉยไปดีบุยลีกัสตินเนี่ยชาบยามไปจนเราส่วนใหญ่ไปเฉยไปเลยจนเราเบลไปเฉยไปเลยเนาะแล้วดีนี้มาโซลูชันเนาะจนเราดาเทดูเราอยากไว้วะเนาะกูสเตกเกจนเราเลสบรีอารีนาคานิเบจนเราดาพยายามไปยี่เทดูจนเทวันมาเลยตะเกลว่าเจนเนี่ยชีเอไปจนเราจีเกียเลยวะเนาะดีนี้มาเลยจนเราดาเพราะว่าทูซีวีต้องไปจีเอาไว้ชีเลยจนเราบีอ่ะเทนายาเลยเทนจีเลยไปเสียว ดาลงว่าลงว่าเจ้าแม่ป่วยสิว่าอารมณ์เบียวเสียมาเลยว่าที่เราเจ้ามือลูกจะดรับไปเลยเลยปีวายสิว่าเจ้ารู้มาจากเองเองเนี่ยมาเราสร้างวิโรจี้อารมณ์แบบนั้นอ่ะเราป่วยแล้วเนี่ยอะไรที่อย่างเลยจะไลฟ์สตรีมลูกไลฟ์กันแชร์ลีลูกไปบ้างเรียชลีลูกไปบ้างเป็นเจ้ารู้แชร์ไมค์ตรงกี่วีเนี่ยพี่ว่าไมค์ตรงกี่วีเลยจะเปลี่ยนวิโรเปียว่าวิชีเอ็ดเจ้ามือลูกหรอดาไลฟ์สตรีมจีเนี่ยกี่วีเลยเลยแคนเซนจะรู้ป่วยเอ
ီလုတ်ကွက်လေးတွေလည်းတော့ရှိမှာဆိုတဲ့အတွက်ပွဲကတော့ဘီဒီတော့ဆန်မှာပဲဗျအထဲမှာဆိုရည်ပြီးတော့ AI eSport ကဒီပထမဦးဆုံးသူထွက်လာတဲ့ roster ချင်းပြီးထွက်လာတဲ့ပွဲမှာပေါ့နော်အာဒါလီနာရဲ့ရှင်မြေကျွန်တော်တို့ဒါဒီပွဲမှာအာထည့်ပြီးတော့ဆော့လာပါဝင်လာလို့ပြောလို့ရတယ်တစ်ဖက်မှာတော့ကျွန်တော်တို့ဒါအာ FALCON REDDX အနေနဲ့ကတော့မနေ့ကတော့ဆော့သွားတဲ့ဒါ Lion နဲ့ပဲသူတို့ဒီထပ်ပြီးတော့ထွက်လာပြီပေါ့နော်ဒါ Ryan Mid Right Jab တို့ Dash တို့နဲ့အာဆိုတော့ဒီ AI eSport အနေနဲ့သူတို့ပြောင်းလဲပြီးတော့ changes လုပ်ထားတဲ့ဒီ roster ဘယ်လောက်ထိ strong warm လဲကျွန်တော်တို့ဒါ Oh my Jane Hero ဆိုကျွန်တော်တို့ဒီမှာပါမလာတော့ဘူးပေါ့နော်ဒါမျိုးလေးတွေ့ရတယ်ဆိုတော့ဒီ Lion နဲ့ဘယ်လောက်ထိလုပ်ပြအောင်မလဲ Lina ဆိုတာလဲကျွန်တော်တို့ရင် Barmis Go မာတွေကြီးခဲ့ရတဲ့ player ဆိုတော့တော်တော်လေးလေးကောင်းနေအဲ့တော့မှ AI နဲ့ပေါင်းစပ်မှုတွေမှာဘယ်လောက်ထိကျွန်တော်တို့သွားပြီးတော့ဒီအတိတ်ပဲရှိမလဲဆိုတော့ okay အဲ့တော့ in game နဲ့မှာအားလုံးပဲစောင့်ကြည့်ရမယ်လို့ပြောရင်း Let's play Una Carnival Group Stage Day 2ရဲ့ကျွန်တော်တို့ AI eSport vs FALCON REDDX ရဲ့ Best of 2 Series Game Number 1လေးရနေအားလုံးကြိုဆိုလိုက်ပါတယ်အားလုံးကြိုဆိုလိုက်ရင်းနဲ့ပဲတို့ပွဲအစမှာတော့ရန်ပြီးတော့တောင်းနေတောင်း dive in လောက်တာမျိုးတော့မမြင်ရသေးဘူးဗျအာ Riot Dash တို့သူ့ဘက်သူပဲစားတော့စားထားရဲ့ buff တွေပေါ့နော်ဒီမှာတော့ black နေနဲ့ okay so blue land 2မှာ okay mock တော့ alligator နဲ့လေးသွေးတော့ကိုင်းသွားပြီအဓိကကတော့ ပထမ Lina ကို live ဖဲနေတာပေါ့နော်ဆိုတော့okay ပြီးတော့ tiger bye ပါတဲ့အတွက်ဒီ target party bye မှာ nearly လုတ်တွေဖြစ်မဲ့လို့တော့ထင်နေဒါပေမဲ့တစ်ခုပြန်ကြည့်ရမယ်ဆို break ဖြစ်နေတဲ့အတွက်အရင်တော့ဝင်ရင်လိုင်းဝင်ထွက်ချင်တယ်ထွက်လို့တော့ရမှာတော့မဟုတ်သေးဘူးပေါ့နော်အာဟုတ်တယ်ဗျာဆို tiger ရဲ့ကျွန်တော်တို့လောလောဆယ် all in မှာနည်းနည်းသွားပြီးတော့အဲ့လိုမျိုး bucket လေးတော့သူကျပေးတာပဲပေါ့နော်အဲ့တော့ဒါ ps အနေနဲ့လည်း level 3ကျွန်တော် level 4တော့ဖွင့်တော့ကြာ oh နာလိုက်တာဆိုတော့3ယောက်လုံးရှိနေတဲ့အပြင် dyro နဲ့ဆိုတော့ damage ကတအားများသွားတယ်ဗျာများသွားတယ်ခုနပြောလို့ပဲတော့ tiger ရဲ့တော့ဆွဲခေါ်ချက်တီကြားမှာ right attack က strike မထပ်ပြီးတော့ပါတယ်ဗျာဒီကလည်းတော့ damage ဖြစ်နေတဲ့အတွက်ဒီ early impact ကဒီ armor break တွေပါရှိနေတဲ့အတွက်တစ်ဖက်က brand ဆိုတဲ့ hero မျိုးကိုအရင်တော့ဖြုံမှာမဟုတ်ဘူးဗောနော်ပြီးတော့အားလုံးအစတော့လိုက်ပြီးတော့ရိုက်ခွဲထားမျိုးရှိတဲ့အတွက်တော်တော်လေးတော့တို့ mic နေခဲ့ရင်းနေပဲတော့ UK တကောင်တော့တို့စတင်ပြီးတော့ရရှိထားခဲ့ပဲဖြစ်ပါတယ်ဒီမှာတော့တို့အာနေသားတော့တာတေစတင်ပြီးတော့တို့ပေါ်လာဖို့15စက္ကန့်ဝင်းကျင်လောက်တော့လိုတော့လိုနေသေးတယ်ဗျဟုတ်ပါတယ်အခုချိန်မှာတော့တို့ AI နဲ့တို့ FALCON အားပြိုင်မှုမှာ FALCON ကပဲ Hero Kit တကောင်စတင်ပြီးရရှိထားသလိုမျိုးပဲနောက်ထပ်ဒီ objective တွေကိုတော့ထပ်ပြီးတော့ယူပြနိုင်မလားပေါ့နော်နည်းလေးတော့စောင့်ကြည့်ရပါဦးမယ်အဲ့တော့နှစ်ဖက်လုံးမှာတော့ကျွန်တော်တို့ဒါ jungler အနေနဲ့ကလည်းဒါ Dyro ရဲ့ Barret တို့ Barret ကလည်းကျွန်တော်ဒီ PS ကလည်း Brace Mine နဲ့ထွက်လာတာဆိုတော့ armor buying လည်းပို့ပြီးတော့ကောင်းလိမ့်မယ်သူရဲ့ဒီ stat တွေများရင်များနေတယ်လို့အကောင်ကြီးကြည့်နေတဲ့အချိန်မှာ battery bar လည်းပို့ဆိုင်လို့ကောင်းတယ်ဒါ့ပေမဲ့ခုနကတော့ကျွန်တော် tiger ရဲ့ဒီ jab ပြက်ကျွန်တော်တို့ဒီ vision ရဲ့အပိုင်းတွေလောက်ွက်လေးတွေကလည်းနောက်မှ dyro ဖြစ်နေတော့ damage တအားများတယ်ဗျာ။တခါတည်းပဲသွေးပြီးတော့ခေါ်တာပြီးတော့ brace ကိုပြန်ပြီးထောင်းလိုက်တဲ့ကြားမှာရင်ကောင်းနေတယ်ဆိုမှတော့ပြန်ပြီးပြစ်ချက်တွေကလည်းအရန်ကိုလှုပ်ဖြစ်နေခဲ့တယ်လို့မျိုးပဲ hero king တော့နှစ်ကောင်တော့1 for 2 trade ပုံစံမျိုးလဲလိုက်ရတယ်လို့မျိုးပဲကဲရှင်းရိုက်ချက်တွေကြားမှာတာတယ်ပါလို့ထပ်ပြီးတော့သိမ့်ပိုက်သွားနိုင်တဲ့အတွက်ဒီနားမှာတော့ AI eSport battle အားသာချက်အပြည့်အဝရရှိသွားတယ်လို့ပဲပြောရမှာပဲဗျာ။ jungler သူ jungler trade လိုက်ရတယ်ဆိုပေမဲ့ကျွန်တော်တာတယ်တော့ AI eSport အနေနဲ့ပဲရရှိသွားတယ်ပေါ့နော်အဲ့တော့ number 1မှာပေါ်လာတဲ့ first star လေးယူသွားပြန်တော့မှလည်းမေတ္တာ cycling eg ဆိုတော့ blab နေနေလည်းပြန်တော့ back ကလေးပဲဗျာဒီဘက်မှာလည်း mock နေနေဒါ light side တွေပါလေးချေးပြီးတော့ပြန် back ဝိုင်းနဲ့
ကျွန်တော်ပွဲရတော့စတယ်ကကျွန်တော်ချတယ်ဆိုတော့လိန်ရိုမင်းအပိုင်းနေမှာလေကျွန်တော်တို့ gang ကြီးနေတွေ့ရဆိုမျိုးအာတီတာတက်ဘတ်တယ်မှာလဲစပြီးတော့ကျွန်တော်တို့ဘတ်တယ်ဆိုင်နာမျိုးတွေတော့မြင်ရတယ်လောလောဆယ်ငြိမ်နေတာနည်းနည်းဂိုးလေးလေးမှာတော့တွားငြိမ်နေသေးတယ်ဘယ်ဆိုတော့ဒီအလီတာကျွန်တော်တို့ဘန်တို့ဒီဗီနီယောတို့တို့ဒါတွားပြီးတော့ဂိုးလေးမှာ AC family ရနေပြီမဲ့အခုတစ်ခေါက်မှာတော့ဒါဂိုးလေးဘတ်ဒီပိုင်းစပြီးတော့ run မယ်လို့တော့ထင်နေပြတော့အဲဒါတွားပြီး round လာမယ်ဆိုတဲ့အနေထားမျိုးတွေရှိလာလိမ့်မယ်လို့တော့မြင်နေဆိုတော့ခုနကလည်းဒီ side lane မှာတော့ target သွားပြီးပေါ်ရနေတာမျိုးအောက်မှာလည်းတောက်လျှောက်ပေါ့နော်ဒီယင်ရောအတစ်ဖက်ကတော့ Ryan Mick ကစတော့ performance တွေတော့ကိုစီကိုစီပြသွားနိုင်တယ်မျိုးတော့တွေ့ရဒီ goal line ကတော့ mid game timing လောက်တစ်ခုမှာသူတို့အလီဒါနဲ့ဘီနီရဲ့ low cut တွေတော့အများကြီးတော့ထွက်လာဖို့ကလိုအပ်တယ်တစ်ခုထပ်ပြီးတော့ကြည့်မယ်ဆိုရင်ဒီပွဲမှာတော့ Ryan Mock ကိုသွားကြည့်မယ်ဆိုလေတစ်ဖက်က Lunos တွေပါပြီးပါလာတဲ့အတွက်နောက်ပိုင်း BS တို့ရန်မာလာပါပြီးရန်သွားကြောက်စီရတော့မလိုသေးဘူးပေါ့နော်အဲ့လိုပုံစံနဲ့ရှိနေခဲ့ရင်တော့တတ်ကိုဆွဲထည့်ပြီးနောက်မှလည်းပြင်ပြီးတော့ဖမ်းထားတယ်ဘလုံးမကြည့်လို့မရသလိုလုံးဝ dive ကတော့လွတ်နေသေးပဲပြန်ပြီးတော့အာမပရိတ်ပြဲအရိုက်မှာ PS Hiroki ရသွားပြီး PS တကောင်ကလည်းတတ်ဆက်ပစ်ချက်တွေကြားရမှာ Ryan Mock ကိုတော့ Hiroki တို့ပြန်လဲပြီးတော့ပေးရတော့မှာပဲဗျာဒီဘက်မှာတော့ကျွန်တော်တို့ဒါပေါက်စားအနေနဲ့3ခါလောက်ဒီကြာသွားပြီဗျာသူ Barrel ဆိုပေမဲ့လည်းအဲ့လောက်ကြီးထေထားမယ်ဆိုရင်တော့မိနစ်ကကျော်4မိနစ်လောက်ပဲရှိတယ်တအားဆုံးနေသေးတယ်ဆိုတော့ဒီထက်ပိုပြီးတော့ Hiroki ပေးရမယ်ဆိုရင်နောက်ပိုင်းကျွန်တော် Objective 5ဒီမှာသူကဟိုဘယ်လိုပြောဝင်ပြီးတော့ဘတ်တယ်ဆိုင်ပြီးဖို့အတွက်ကနည်းနည်းလေးကျွန်တော်တို့ခက်ခဲသွားလိမ့်မယ်ဆိုတော့သူတို့ဘက်မှာဒီရေမြက်ထရေဒလာတွေမဲမဲဒလာတွေရှင်းမှာဝင်လို့တော့ရပြီတယ်အာဒါပေမဲ့စောင့်တော့ကြည့်ရမယ်နော်မလီနာရဲ့ကျွန်တော်နာနာလေးတော့စောင့်တော့ကြည့်ရမယ်ဆိုတော့တော့ကျွန်တော်တို့ဒါဝိုးဘမာစတာတွေဘာတွေနဲ့သူ့ရဲ့တဲလိုင်းမှာထွက်လာတယ် Adaptive ရေဝိုးဘမာစတာရဲ့ဟုတ်တယ်ပြီးတော့ဒါ Leader Initiative ဆိုတော့ damage ကတော့များတယ်ဆိုတော့ဒီနာနာရဲ့လောက်ွက်တွေလေကျွန်တော်စောင့်တော့ဘတ်တယ်မှာကြည့်တော့ကြည့်အောင်မယ်နော်နာနာလေးတော့စောင့်ကြည့်ရမယ်တင်ပါတော့ပါနေရပါတော့ဆိုတော့ okay ဒီမှာတော့ကျွန်တော်တို့အာ brace mic သွားထားရင်တော့ PS နေတဲ့ down shot ဆိုလိုမျိုးနော်နယ်လီထူးခံရပြီတော့တွေးရတယ်ဘွနော်အဲ့တော့နောက်ထပ်ဟိုလိုက်တာတဲ့ကောတက်ပြီးတော့စားတယ် Ryan Mick ကို timing ဆွဲတယ်လားဆို Ryan Mick ကတော့ damage လက်အပေးမတက်ကြသွားပြီဒါပေမဲ့ retreat လက်အပေါက်မှာ PS ပဲရနေကြသူကြံခဲ့တဲ့ jet တက်ကော strike ပြန်တွန်းမယင်ပြန်ပြီး show ဝါရဲ့နောက်မှာတော့ Ryan jet ပါတိတ်ပြီးမသေးကြတော့ဘူး2 man လောက်တီတက်သွားတဲ့နောက်မှာ1 for 2 train နဲ့အတူပဲအဲ့တော့ဝင်ပြန်လိုက်သွားတာဗျ Ryan Mick ကို Ryan Mock ကိုထိုက်ရရိုက်လို့ရသေးတယ်ဟုတ်တယ်ဆိုတော့ဒီနေရာမှာလဲကျွန်တော်တို့ဒါအရင် e-sport အနေနဲ့ပဲထပ်ပြီးတော့ကျွန်တော်တာတလေးရသွားလို့ Hiroki လည်းသိမ့်ပိုက်လာဆိုတော့တကယ်ကို line နဲ့ချိန်ပြီးထွက်လာတဲ့အရင် e-sport အနေနဲ့လက်ရှိအနေထားမှာတော့တော်တော်လေးဒီ roster အစ်စ်တွေနဲ့အသားကျနေတယ်လို့ပဲကျွန်တော်ပြောရမှာပဲအဲ့တော့ ball line မှာလည်းထပ်ပြီးတော့ run လာပြီး Bady Flicker ရပါပါ3 line ရသူအပေါ်လဲ first turn ကိုပါတခါတည်း AI e-sport အနေနဲ့သိမ့်ပိုက်ကိုကြိုးစားနေတော့ dash ပြန်ပြီးတော့ရောက်လာပြီ elite flicker ကိုကတော့ feather strike ဒီအောက်မှာ riot dash Hiroki knocked at J ထပ်ပြီးတော့သိမ့်ပိုက်ဝိုင်းနေပဲဒီတစ်ခေါက်ကျွန်တော် aim in mind မှာတော့ back ကကျလာတာချက်ချင်းကျွန်တော်တို့ fair coin တအားမြန်သွားတယ်ဗျအဲ့တော့ Bendy မသိဘဲနဲ့ဒီဘက်မှာကျွန်တော်ပြန်ပြီးတော့ elite တော့မှပေးလိုက်ရသေးတယ်တော့တခါတည်းပဲပြန်ပြီးတော့ပေးလိုက်ရနေတော့မှရှိတယ်မဟုတ်ဒါမှ riot miss ဆိုလဲလိမ့်နေပါပြီဗျတော့ကြော်ပြီးရှင်းလိုက်နေတော့မှရှိဒါပေမဲ့သူပြန်ပြေးလို့ဘယ်မှာတော့မလာဘက PS ကတောက်ချောက်လိုက်ပြီးမေးတယ်မေးချက်တွေကြားရမှာပါဒါဒီတော့ဝဲခံပြန်ပြီးတော့နင်းတဲ့နင်းချက်တွေကိုပါပြန်ပြီးခံနေရရင်းနေပြီ Ryan Min ပြီးစီရလန်ကတော့ပျောက်တော့ပျောက်နေရဆိုမဲ့အပေါ်မှာ၄ယောက်လောက်တိပြန်အကြည့်မှာတော့ goal line first tower ရလိုက်တဲ့အတွက်လေတော်တော်လေးတော့ damn low sniper oh range နည်းနည်းလေးတော့လုံနေတာဗျအဲ့ဒီမှာကျွန်တော်တို့ hero game ရလိုက်တာနည်းနည်းမတန်တော့ဘူးလို့ပြောရမယ်အပေါ်မှာတော့ကျွန်တော် first down run နေပါလေ AI e-sport အနေနဲ့ပြန်ပေးလိုက်ရတယ်ကျွန်တော် FALCON REDDX အနေနဲ့သူတို့၄ယောက်လောက်တိသွားပြီးတော့ gang game mine နေပါလေလုံလိုက်တဲ့အခြေအနေမျိုးမှာတားမရတော့ကျွန်တော်အပေါ်မှာစပြီးတော့ရလာပြီဆိုတော့အောက်မှာတော့ခုနကတော့ကျွန်တော်ဒီအားလုံးအနေနဲ့ပြန်ပြီးတော့ဒါ Ryan Mick အနေနဲ့ survive ဖြစ်သွားတယ်ဆိုတော့ damage ကလည်း barrel မှာအလောက်ကြီးအားလီပန်းရမပါသေးဘူးပေါ့နော်ဆိုတော့အော်လဲမှာတော့ကျွန်တော် first hour တလင်းရော elite ကျွန်တော်ပြန်ပြီးတော့ရအောင်တော့ယူပေးထားပါသေးတယ်ဗျာပေးထားတာလေးရတကယ်လို့ normal mic နေခဲ့ရင်ပဲ target ဒီနှစ်ချိန်လုံးသွားကြည့်မယ်ဆိုတော့ AI e-sport ဒီ objective target objective ကတော့လုံးဝအပိုင်သိမ်းထားလို့ပြောလို့ရတယ်ဒီလိုကြီး3ခေါက်လောက်ကြာတယ်ဆိုတော့ရဲစစ်ပြင်းနေခဲ့တယ်ဆိုတော့နောက်ချက်ဆွဲထည့်လာပြီဒီကောင်တွေပဲတော့ cycling EK ဘတ်ချက်နဲ့ပြန်စစ်ပြီးမှယင်ရတော့တမ်းပြီးတော့ကြာသွားပြီဗျ right ချက်လည်းလွတ်သွားတော့မှာ elite sniper တကယ်ကိုကောင်းလို့ကြီးပါတယ်ဗျာဆိုတော့ဒီနေရာမှာတော့အကောင်းဆုံးပဲကျွန်တော် elite sniper ပြည့်ချက်တွေနဲ့ပဲ Hiroki ပြန်တော့ရအောင်ယူရသေးတယ်ဗျဒီနာမည် AI e-sport Tartan ကိုထပ်ပြီးတော့ try နေပြီမြေ Ryan Mip tomorrow အနားမှာရှိနေတဲ့ခိုက်တဲ့မျိုးမှာတော့ Tartan ကတော့ reset တော့ပြန်ကြောက်သွားပြီအာ Tartan reset တော့ပြန်ကြောက်သွားပြီဆိုတော့ပြန်ပြီးတော့ထပ်လှုပ်ချင်းလှုပ်လို့တော့ရသေးတယ်တစ်ဖက်ကတော့ jump မရှိဘူးပေါ့နော်ဆိုတော့ဒီမှာလည်းနောက်ကနေပြန်ပြီးတော့ line လာဖို့အတွက်ယင်လည်းပြန်ထွက်လာပြီဆိုရင်နောက်မှာ 5 5 ဆိုတဲ့ situation တစ်ခုပဲကျွန်တော်ထပ်ပြီးတော့မြင်ရမှာဒါပေမဲ့ဒီ Tartan ဒါကြားတယ်လို့မကောင်းတော့ဘူးအတွက်ဒါတော့နည်းနည်းလေးအခက်ခဲရှိနေမယ်လို့တော့မြင်တယ်လို့ပြောရနေပြီ leader damage အရန်ကိန်နေနေပဲRyan Mick ကိုတက်ပြီးအဆုံးသတ်ပေးလိုက်ပြီဖြစ်ပါတယ်ကျွန်တော် Beatrice ဆိုပေမဲ့ကင်နာတာအလီတာဗျာဆိုတော့သူရဲ့ sniper ရေဟိုးရင်နေကကျွန်တော်တို့အများကြီးပြိုင်ပွဲတွေမှာတွေ့ခဲ့ဘူးတယ်တကယ်လဲကောင်းပါတယ်ဆိုတော့ဒီတစ်ခေါက်မှာလဲကျွန်တော် Hiroki လေးတွေပြန်ပြီးတော့ရလာပြီအာဆိုတော့ Hiroki ဒါ total team game မှာတွားပြီးတော့ကြည့်မယ်ဆိုရင် 7-6 လောက်တိရှိနေဆိုတော့အာနောက်တော့ကျွန်တော် 1.6k လောက် AI e-sport ဘက်ကနေတာနေဒါလဲ Tartan တွေဘာတွေရလာကြအောင်လို့ပြောလို့ရတယ်ဗောနော်အဲ့တော့ဒီနေ့မှာလဲကျွန်တော်တို့ဒါ live
viewer milestone giveaway လေးကျွန်တော်ရှေ့မှာပြောသွားတယ်လို့ပဲရှိပါတယ်ကျွန်တော် 50k viewer ပြည့်သွားတိုင်းမှာကျွန်တော်ဖုန်းမီ 1000 ကျွန်တော် attempt ဖုန်းမီ 1000 10 ရောက်ပြီးရင်လည်းကျွန်တော်တို့ဘေးမှာလည်းပြရတဲ့အတိုင်းပဲနောက်လျှောက် viewer 20k 25k 30k viewer တွေတက်လာတဲ့အတိုင်းမှာကျွန်တော်တို့ဒါ viewer milestone giveaway တွေပြည့်သွားဖို့ရှိအခုကတော့ကျွန်တော် 50k ပြည့်သွားပြီရှေ့မှာကျွန်တော်တို့ဒါFM ဖုန်းပေကျွန်တော်ဒီ1000 and get ဒီကျွန်တော်10ရောက်မဲဖောက်ပြီးတော့ဝင်ရှိပါပြီဗျာနော်ဆိုတော့ဒါလို့ milestone လေးထားပြီးတာလေလုံးဝမိုင်းလို့ပြောရင်တချက်အော်နားလိုက်တာတချက်တချက်ဖြစ်တဲ့ damage တွေတော်လေးနာတယ်ဗျာသူကဘုံလေးမဲ့ကျဲချက်တွေကိုဘလူးမှတော့ mid tank တစ်ကောင်အနေနဲ့တော့ခံစားလို့မနိုင်တဲ့နေရာမျိုးတွေဖြစ်လာတဲ့အတွက်နောက်ပိုင်းလေးဂိမ်းတွေပို့ပြီးတော့တော့3ထားရမယ်အဲ့ပြန်တစ်ခုပြန်မကြည့်ရမှာဘီနီဘီနီကခုချိန်ဒီ end up သူက famous page ကိုလည်းသူတေချာပြန်ရှာထားတဲ့အတွက်သူ့ရဲ့ damage လေးကိုလည်းကျွန်တော်နည်းလေးတော့ပြကွင်းပြကွက်ရရမြင်တော့မြင်ချင်းသေးတယ်ဆိုတော့ rain တစ်ခုကလည်းပြစ်လို့ရမယ်အနေထားမျိုးဆိုတော့အဲ့တော့ item mine တွေသွားပြီးတော့ကြည့်ရမယ်ဆိုရင်လည်းဘင်နီကစားလိုက်အောင်ဘင်နီမှာလည်းကျွန်တော် item 2ကွက်ပါလာပြီဆိုတော့ happy sea raw ရေအဲသူ့အနေနဲ့6,900လောက်ရနေချင်းပါတစ်ဖက်ကလည်းအလီချာကလည်း6,000ကျော်လောက်ပဲဆိုတော့ BOD တွေဘာတွေပြီးသွားပြီနောက်တဲ့သူ hunter strike တွေဘာတွေတည်နေဆိုတစ်ဖက်မှာလည်းခုနကပြောသလိုမျိုးဒီ brody ကသူ BOD ထပ်သွားဖို့တည်နေတဲ့ပုံစံမျိုးပဲတဖြည်းဖြည်းနဲ့အပေါ်မှာကျွန်တော် lina မှာလည်း damage တွေပါလာပြီဆိုတော့ genius 1ရေကျွန်တော်တို့ဒါ line တချုံရေဆိုတော့နောက်ပိုင်းဒီ divine တွေပါထပ်ပြီးတော့ထည့်မယ်ဆိုရင်လေဟိုဘက်ကတော့နည်းနည်းလေးပို့ပြီးတော့စိတ်မယ်ဗောနော်အဲ့တော့ item mine တွေကတော့အများကြီးမဟုတ်တလို့ကျွန်တော် total 10 watt မှာလဲ 2k လောက်ပဲကွာတာဆိုတော့အရင်ပြက်နေတယ်တော့မဟုတ်ဘူးသို့ပေမဲ့နောက်ထပ်ထပ်ပြီးတော့ပေါ်လာမယ် lock battery တစ်ခုကကျွန်တော်တို့အသင်းအတွက် network တစ်ခုကွာဝါနိုင်တဲ့ battery မျိုးလဲဖြစ်ဝါနိုင်တယ်လို့ကျွန်တော် hero kit ကြာရှုံးများဝါနိုင်တဲ့ battery မျိုးလဲဖြစ်လာဖို့အနေထားမျိုးတွေမြင်တော့မြင်နေရပြီဗျာတော်လေးတော့များတဲ့အနေထားမျိုးတွေတွေးနေရတယ်ဗောနော်အော်ကေနောက်ဘက်ကတော့ 211k goalie အားသာချက်ပြေးသွားရှိနေတဲ့ Nero AI eSport အနေနဲ့စတင်ပြီး first low no try မကြိုးစားနဲ့ဒါပေမဲ့သူတို့3ထားမှာ champ ပြ right jack ရဲ့ရင်သွေးပြေးပြီးတော့ဖမ်းမှလေးတော့နေလေးတော့3ထားမှာဒါပေမဲ့ဖမ်းတဲ့အချိန်မှာတစ်ဖက်ကတော့ PS ကလည်းတော်တော်ဝဲခံပြန်ပြီးတော့ Nero သုံးလို့ရနေမယ်ဒီမှာရှိရတဲ့အတွက်လည်းရန်ကြီးလို့သွားပြောလို့မရဘူးအတီနာရှိတွေပါချစ်ချင်းပြီးသွားတယ်မနော်ဆိုင်လင်းအီကေရိုင်မေ only ဖတ်တဲ့2 must stand ပေးတယ်နော်ကဒမ်းမေလိုက်ပြီးတော့မေးတယ်မိုလီနာလိုက်အနေနဲ့ဖလစ်ကပါရိုင်မေတမ်းမေခေါ်ရတယ်နောက်ထဲဦးနော် position ကချက်ဝင်လာတော့အကုန်လုံးတိလာမတိသေးဘူးချက် position တော့မှအာလီနာပြတ်ထောက်ပြီးလဲတိတယ် inflation 2 must stand နေကြားမှာတက်တော့ဝဲခံပြန်ပြီးငုံတိုင်းနောက်ကနော်ဘုံမလေးမှာပြစ်ချက်နေကြားမှာချက်သွေးရကိုင်းနေပြီးရိုင်မေတဲမှာလုံးပြနေလို့ try retribution my bouncer လုံးပြတဲ့နောက်မှာရန်ကိုကောင်းနေလို့ cycle အီကေပတ်တယ်နောက်ကလိုက်ပြီးတောင်းချက်နေကြားမှာ try ရမေပြန်လဲပြီးတော့တို့တန်လီတာပြစ်ချက်ကြားတယ်မကေးလစ်ဖရီပေးလိုက်ရပြီပဲဖြစ်ပါတယ်ဒီနေရာမှာတော့ဟီးရိုကေးရကြည့်မယ်ဆိုလို့ရှိရင်ရိုင်မစ်နဲ့ကြာသွားခဲ့ရဆိုပေမဲ့ဒီနေရာမှာတကယ်ကိုကျွန်တော်တို့ survive ဖြစ်သွားအောင်တော့ပြန်ပြီးတော့လေကျွန်တော် FALCON REDDX အနေနဲ့ထွက်လာခဲ့တယ်အဲ့တော့တော့တော့ကျွန်တော် AI eSport အနေနဲ့ပဲတိမ့်ပိုက်ဝိုင်းနေပဲဘတ်တမစားခင်နေရာလီတာရဲ့ damage ကနာနေတာပြ Tiger inflation ကောင်းနေဆိုပြီးဘေးမှာလေ barricade detonator တွေပါနဲ့ပြန်ကာတဲ့ buy နေရတကယ်ကိုကျွန်တော်တို့ဒါ FALCON တွက်ကတော့နည်းနည်းလေးကျွန်တော် hero key တွေတော့ပေးလိုက်ရတယ်ပဲပြောရမယ်ပေါ့နော်အဲ့တော့ပွဲသားချင်း7 minutes ကျော်မှာတက်လာတဲ့ lone to တပါးတွေထပ်ပြီးတော့လုတ်ပြသွားနိုင်ပြီလို့ဆောင်းပြအဲ့နောက်မှာကျွန်တော်တို့ဒါ RAM မြစ်လက်ကျသွားတယ်ဆိုတော့ဒီအဓိကတော့နောက်မှာတော့ jab get position ကိုလီနာစပြီးတော့တွေ့သွားတာပြန်နော်အဲ့မှာနေမြဲသူ့အနေနဲ့ရန်ကြီးဘယ်လိုပြောမလဲဟို free သူဝင်ပြီးတော့ stand ပေးဖို့ကမလွယ်တော့ဘူးပြန်နော်သူပြန်ပြီးတော့ဒီ inflation သုံးပြီးရဲ့အချိန်မျိုးမှာပြန်ပြေသွားတဲ့အချိန်မှာ PS ကဟိုကပြန်ပြီးတော့ပြန်မြူထားလိုက်တယ်ပေါ့နော်အဲ့တခုကလည်းရန်လုတ်ဖြစ်သွားလို့တို့ပြောရမယ်ပြော cycling ကပတ်ပြီးနောက်ကပြန်လိုက်တာတွေပြီးတော့ရင်လိုက်ထူတာကြီးရဲမှာမှာနောက်ကနေထပ်ပြီးတော့ဝင်လာ sniper ကြီးဖုံးသူကင်းလစ်ဘီဟုတ်တယ်ကတော့တော့အောက်လင်းကတက်လာတဲ့လောက်တော့ဒါတစ်ဖက်ကတော့ FALCON REDDX အနေနဲ့တော့အကောင်းဆုံးတော့ဖြည့်ရှင်းထားတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီလောက် first lot လေးဖြစ်နေတဲ့အတွက်ကြောင့်မလို့တော့အရင်အများကြီးတော့မျောလင်းလို့တော့မရဘူး AI eSport အနေနဲ့လေအဲ့တော့လက်ရှိမှာကျွန်တော် network 4.5k လောက်တာလာတယ်ကျွန်တော်လိုင်းရဲ့ချိန်ပြီးရတော့ AI eSport ရဲ့ကျွန်တော်တို့ပထမအုပ်ဆုံးမြင်တွေ့ရတဲ့ပွဲကတော့သူတို့တကယ်ကိုလုံးဝ strong ပြီးတော့အားရဖို့ကောင်းတယ်လို့တော့ပြောချင်တယ်ဗျာနော်ဟုတ်တယ်တကယ်ကိုအားရစရာကောင်းတယ်ကျွန်တော်တို့ AI eSport တော့ပြန်ဖြစ်လာပြီလို့ကျွန်တော်ပြောရမယ်ဒါမှမဟုတ် divine ပါပဲ line နဲ့ပြီးသွားပြီကွာအခုချိန်ဒီ under ခုနကဆိုလည်းမြင်နေတိုင်းမှာ Ryan Mick က battle position ကိုဝင်ဖို့ဒီသူ့ရဲ့ final slot flick ကရိုက်ဖို့ချိန်နေတဲ့ချိန်မှာတခါတည်းပဲဒီ Molina ပြန်နေလာတဲ့ဂျာထဲမှာ flick ကို plane ပေးလိုက်ရတာဗျာနော် air quad လေးလည်းကျွန်တော်တို့ရှိသွားတဲ့အတွက်နနာရဲ့ damage ကိုလုံးဝတော့တို့သွားပြီးတော့ခံလို့တော့မရဘူးတော်တော်လေးလဲကျွန်တော်တို့အဲများရဲ့ ready နောက်မှရှိရတော့ဗောနော်ကဲနောက်ပိုင်းနောက်ပိုင်းဘက်တီတွေတို့ဘယ်သူကပို့ပြီးတော့အားသာချက်ရှိလာမှလဲโอเคပြောလို့ပဲနော် damage ဒီမှာနနာထိတ်ဆုံးမှာလီနာကတော့ကျွန်တော်ထိတ်ဆုံးမှာတော့ရှိရပြီအဲ့တော့သူ့ရဲ့ damage တွေကိုကျွန်တော်တို့မျောလင်းလို့ရနေသေးတယ်ဟုတ်တယ်တော့ Molina stand တွေကလည်းကျွန်တော်တို့ဒါ team fight ဒီမှာဆိုဘလို့သူ့ရဲ့ best player နဲ့ပို့ပြီးတော့အားကောင်းလာပြီမြင်ရတယ်ဗျာဒါပေမဲ့တစ်ဖက်မှာလည်းကျွန်တော် player goal ဘက်မှာ elite တော့ထိတ်ဆုံးမှာပဲဆိုတော့ damage လဲထွက်နေပြီတော့ပဲမဲ့တစ်ဖက်ကကျွန်တော် venue ပြန်ပြီးတော့ကြည့်ရမယ်ဆိုရင်လည်းသူလည်းပဲdamage တခုကတော့ရှိနေပြီအဲ့တော့ဒါနောက်ပိုင်းကျွန်တော်လက်ရှိဆုံးလဲကျွန်တော် legacy time တခုစပြီးတော့ရောက်လာတဲ့အနေအထားမျိုးမှာတော့နောက်တစ်ထပ်ပြီးတော့ကြည့်ရမယ် battery ရောက်နှစ်သိန်းလောက်အတွက်ပို့ပြီးတော့ပဲအရေးကြီးလာပြီလို့ပြောလို့ရပြီဗျတကယ်ကိုအရေးကြီးလာမယ်နော် battery ဖြစ်လာပြီလို့ပြောရရင်လည်း oh my god အလီဒါ damage နနာပါထပ်ပြီးပေါင်းထားတဲ့နောက်မှာ no memory jack တောက်လျှောက်ဆိုလိုခံနေရတာဗျအလီတာလော
long one damage ya chono tapha ka jack lo myo tiger around pay ni ya be now ma le tap stand right mid ni de pay kha le pan ni so oh there ma right mix the flicker ni ro kaung so thwat pya rai ni be chono ai esports ya thwat la de damage ya ro takhe wo long one a yan mya ya so she ma to la pi ro vision chi bo so we now ma chono elite chono lo myo chono ro da map ko hide ra de chin ni myo ma takare di bomali ma ni ne twae pi ro pya aw phat nai ni da wo wa chono falcon ni ne nen nen ro and ye mya la bi ya ni ro and ye mya la bi now da paw la ye low le da me falcon long wa no chaw pe ni u ya win la bi ra me final set de akon long yai the pi da so me low ro totol le twin ne ne bi blo ma win la lo ya de chin ni de ku ma redeem chin la pauk kan ni naw ka ni pyan mi lo ngon we da ni ke yin ne be ps lai pi lo chi ni ke naw ma ps ko pyan mi lo pyan mo chou da lina naw ma pyan mi lo pass ne a pye ma shut down ke by leader o ya shi ke de atu be lai side ma pyan thong tha yin ne be ra mo kwa no phat la ya ye naw ma no 1 for 1 trade so me ပကလီဒါတယောက်ပါသွားတာဗျာဟုတ်တယ်ဆိုတော့လီဒါတော့ဒီဘက်ထဲမှာပြန်ပြီးတော့ပေးလိုက်ရတယ်ဗောနော်ဆိုတော့ဘက်တရားလည်းရန်ကြီးကျွန်တော်ရုံးဆန်ကဖြစ်သွားတယ်လို့ပြောလို့ရတယ်နည်းနည်းလေးအဲ့နားမှာအော်ဒီအချိန်ဒီမျိုးမှာတော့ခုနကတော့ပြောသလိုပဲအလီဒါပြန်ပြီးတော့ကြာသွားတယ်အလီဒါဖြတ်ထားနိုင်တဲ့အတွက်ကြောင့်လို့ကျွန်တော် Falcon Redd အနေနဲ့လည်းမစိုးဘူးเนาะအဲ့တော့ဒီမှာတက်ပြီးတော့ကျွန်တော်တို့တက်လာမယ်လောကတော့ကြည့်တော့ကြည့်ရမယ်ဆိုတော့ဒီလောနဲ့ဆိုရင်တော့ Mega Tyrant တေချာဖို့ပေးရတော့မှာဆိုတော့အလီဒါကတော့ကျွန်တော်တို့ပြီးရင်နောက်ကနေပြန်ပြီးတော့ထွက်လာမှာနဲ့အာဆိုရင်တော့နည်းနည်းလေးကျွန်တော်တို့လိမ်းမှာလော့ကိုတစ်ခါလေးမတက်ပါဘူးအချိန်ဆွဲထားနိုင်မယ်ဆိုရင်တော့ 5 vs 5ပုံစံမျိုးနဲ့ကျွန်တော် AI eSport အနေနဲ့တက်သွားလို့တော့ရလိမ့်မယ်ဒါပေမဲ့အဲ့ပုံစံမျိုးလေးသွားလဲပို့ပြီးတော့ကောင်းနေပြီအခုလဲလီဒါပြန်ပြီးတော့ထွက်လာပါပြီနော်တခုထပ်ပြီးကြည့်ရမှာဘီနီအခုချိန်ဒီတော့အန်တက်ပဲဗျာလုံးဝကျွန်တော်တို့တစ်ဖက်ကလီနာနဲ့နီတူပဲဗောနော်သူလဲတော့ဘီနီအန်တက်ဖြစ်အောင်တော့ဆော့တော့ဆော့ပြနေတယ်ပဲတကြီးကဒီအပွဲလုံးမှာသူပြက်ခွင်းပြက်ကတော်တော်ပျောက်တယ်ဗျာဟုတ်တယ်ရှေ့ကတော့ဘရက်ပြန်ကြည့်လာတယ်နနမိုလီနာချတာတယ်ပြီးတော့ပနတီတုံနေတဲ့သူရှောင်နေရတဲ့အတွက်တော့ပြက်စရာအချိန်တွေကတိတ်ပြီးရှိရမျိုးမမြင်ရဘူးဗောနော်အဲ့တော့ကဲဝင်လိုက်လို့နေတော့အောင်းလေးမယ်ကတန်းပြီးတော့ပောက်သွားပြီဆိုတော့တပတ်ကလေးဆိုင်လင်းကပြန်ပြီးတော့ပတ်တယ်ဟိုဘက်မှာစတန်ပြန်ပေးထားရိုက်တက်ဖြစ်တယ်နော်ဘုံမှာလည်းမပြန်အကျေနော်စပယ်ကတော့တော်တော်ဝစ်ဖြစ်သွားပြီပြောရမယ်အဲ့တော့အောင်းလန်းကျွန်တော်မေဂါတလိမ်းမဲ့လောလောဆယ်မှာတော့ AI eSport အနေနဲ့တို့ယူရသေးတယ်အဲ့တော့နောက်ကဒီတက်လာတဲ့ create pressure နဲ့ပဲသူ mega mega ထပ်ပြီးတော့ try မှုတော့စူးစမ်းကြည့်နေတယ်တော့ပဲအရင်မလွယ်ဘူးရှေ့တော့မှ jack ကထွက်ပြီးတော့ create အကုန်လုံး oh ပဲကျွန်တော်တောင်ဘက်မဟုတ်လို့ဒီဆွဲခေါ်ရတဲ့နောက်မှာတော့အာဆိုတော့အရင်တော့ကျွန်တော် mega tower တွေဝင် try မှုတော့မလွယ်တော့ပါဘူးဆိုတော့နောက်မှာဒါပေမဲ့တိတာလိုက်တာတခုက lane control အရာကြည့်မယ်ဆိုရင်တော့ကျွန်တော် AI eSport တော်တော်လေးတော့တာဝိုက်ပြီတာရန့်ကျွန်တော်ခုနှစ်လုံးလောက်ထိရသွားပြီခုနှစ်လုံးလောက်ထိရသွားတာကတော့ဒါမစိုးလို့ကျွန်တော်ပြောရမယ်ဒီလောနဲ့တော့ online mega တိုင်းပြီးတော့ပေါက်တယ်နောက်တော့ mega လည်းထပ် drive မျိုးကြိုးစားနေ Ryan mega ကို cycling ကပြန်ပြီးတော့ဖတ်တယ်နော်မဝင်လာလို့မရဘူးပြပလက်ပြန်ပြီးပြေးနေရတယ်နီတူပဲနောက်တော့ sniper tattoo ကိုကြိုးစားတယ်လက်တီ Ryan mega ပြောင်းတော့မကြောက်ပါဘူးပြအဓိကသူလေး armor ပဲတော်တော်များပြန်သွားထားတဲ့ပုံတော့ရပါတယ်ဒါပေမဲ့ damage ကတော့တော်တော်လေးတော့နာနေပြီပေါက်သေးတယ်ဒါပေမဲ့ဟိုဘက်ကဖင်ဒီကို show လိုက်41 41 so tu ni ne low end up be yan yi tu a she di to ma pye ya de chang yan le tu ye end up pyo ma so lo so rain de ko wa ni tu ya law damage di pe ni bi lo hero key di pyan bi lo ya aw yu ra de a nei tha myo wa chano tot tot le mai de naw wa bai ma so tu a po bi lo daw ma cho a leader thak ko ta ni da bya no tot tot le save bi so da de boun da myo lo daw myin ya me di ga chat da lou pe lai me tu ye pye chat di ya de ke na me lo pyo yin da pye naw ko a pye ma naw ko lam bi damage pe chat di ya de ke mai ni ke so chat ko le lai bi lo no bi tree pye khwe ko chou sa so ma law di lo lwe me de ke sniper Ryan Mock damn you ठी သွားပါသေးတယ်ဗျာခဲတော့ဒီဘက်မှာလဲ sniper လေးနဲ့လန်လန်နဲ့နေရာနေတော့ mega mega တော်တော်လေးတွေးတော့နေနေပြီဗျာကျွန်တော်တို့ဒါ Falcon Redd အနေနဲ့လဲတော့ mega tower နှစ်လုံးချန်သေးရဲ့ဆိုပေမဲ့နှလုံးပေါင်းမှကျွန်တော်တို့တွေးရတိုင်းစားလောက်ပဲရှိတော့တဲ့အခြေအနေမျိုးကနည်းနည်းလေးတော့ကျွန်တော်တို့ဒါထိန်းရတာမျိုးတဖြည်းဖြည်းဘက်က create pressure တိုးလာပြီဆိုခက်တော့ခက်ခဲတယ်ပေါ့နော်အဲ့တော့ဒီချိန်မှာလေ AI eSport အနေနဲ့ low ပေါ်လာတော့မယ့်အပိုင်းခြားမျိုးမှာသူတို့ low ဘက်ကိုပဲပြန်ပြီးတော့ဦးတည်သွားပြီအဲ့တော့တော့ဒါ Falcon ကလည်းကောင်းကောင်းကြီးသိတယ်သူတို့အနေနဲ့ဒီလိုသွားယူဖို့အတွက်လောလောဆယ်မှာတော့နည်းနည်းလေးဟန်တော့ပြင်နေတဲ့ပုံစံမျိုးအရေးအယောင်လေးစပြီးလည်းမြင်နေရပြီဒါပေမဲ့တောင်းမယ်ဆိုရင်ဘက်တရအန်ဒီရဲ့များရင်တော့နနရှိကိုရောင်းနိုင်မယ်သူနဲ့အလီဒါရှိကိုရောင်းနိုင်ဖို့တော့ကတော်တော်လေးကြိုးစားရမယ်လို့တော့ပြောလို့ရတယ်ပြီးတော့တစ်ဖက်ကလည်းတော့ PS ကလုံးဝကျွန်တော်တို့ဒီဂျန်ဂလာဆိုပေမဲ့တိုင်ကီလိုမျိုးရှေ့မှာတောက်ချောက်မာပေးနေသလိုပြီးတော့ရင်ကလည်းဝင်လာတဲ့မြောက်သူတွေအကုန်လုံးပြတ်ထောင်းမိတဲ့အတွက်ဝင်လာထွက်လာတော့တိတ်လွယ်မှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ Jack ဝင်လာပြီး Inflation တက်ပြီးတော့ဖမ်းနေနောက်မှဒီတော့ Wake up ပြန်ပြီးပြိုင်ဆိုပြီးမဲ့ Let me talk to Jay မဖေကို eSport နောက်ကိုပြန်တော့ဖမ်းနေခဲ့ရသလိုမျိုးပဲ Riot Jack Finance Land 3 man တော့ wow right မရိုက်ချက်တွေကောင်းနေဆိုမဲ့နောက်ကပေးမ damage ကကျွန်တော်အစမပြေလိုက်အောင်ဖြစ်နေတာဗျာ position မိုင်းဆိုတော့တခါတည်းပြတ်သွားနိုင်နေဆိုရဲအနေထားမျိုးတွေမရှိလိုက်ဘူးဒါပေမဲ့သွေးတော့တော်တော်လေးနေသွားတော့သူတို့အနေနဲ့ပြန်ပြီးတော့ fall back လိုက်ရတယ်အဲ့အချိန်မှာဒီဘက်မှာတော့ကျွန်တော် Alita PS တို့ပေါင်းပြီးတော့ပဲပေါ်လိုက်နောက်တဲ့ချိန်လော့တော့ရအောင်တော့သိမ့်ပိုက်သွားပြီဆိုတော့ဒီက Hero Key မရလိုက်ဘူးဆိုပေမဲ့ဒါလော့တော့ AC ယူလို့ရတယ်ပြောချင်တာအရင်တိုးလာပြီ button side မျိုးဆိုမလွယ်ဘူးဆိုအဲ့ဒါမျိုးဘာလို့လဲဆိုတော့ဒီချိန်မှာတော့ damage ကများနေတာရယ် position ကပို့ပြီးတော့ရတာတဲ့ AI eSport အနေနဲ့ကပဲကျွန်တော်ဒီနားမှာ button side လို့ကောင်းနေမယ်ဆိုတော့အတိတာကြီးပဲဆိုတော့ high ground เนี่ยเปลี่ยนပြီးတော့ပဲထိန်းရတော့မယ်နေသားတစ်ခုတော့ဖြစ်သွားတယ်ကျွန်တော် Falcon Redd အနေနဲ့တော့
high ground defensive bloody low pia nai o mle so ra ro chu da di tat la le lo yi ni be saung ji ya ma bya bon wa o yin khong sia saung ji ya me chin de khu ro phit la ke bya lo ro phie phie ne tat la ni ke yin ne be di lo ne no final position tan an kaung an wa nai me lu pyo lu ya de lu myo falcon esport ye falcon no racket pit tha de picking ya de kwat the be bya tat the be kaung lo lai pwe de pwe lo a song tat lo ya yin no picking myo lout tha de lu myo jacket position long wa ba line ne ma no long wa an ya ni bi ro jacket position so tong tong sha mo da ma lwe u bya di chin ni myo ma tat la le lo o le 4 yaut de ne a kaung so thain na me Tabaka, Tigre, Piani, or the AI Esport, Kongo, Jeff, Tabai, Lubiana, Male, Sound of Giam, Lorosa, Jinet, Tuadu, Majev, Juno, Junavi, Sopian, Babu, Judan, and all the cycling, he get left, Tabito Petari, Jama, Loro, a conglomeration, and now another damn in Jama, Ryan, Mick, Nine, Emote, Jawa, Pian, Tama, Takari, Alida, Sota, Bini, Nebe, for the Fago Taya, would not have to have a rest in a Juro, Judan, Yavi, Creeway, Europe, Yavi, Pian, Yanni, Zeb, Pini, Pichet, in the same Bini, they will join the Taka, Kuzi, Yavi, Yavi, Flick, all influence on Sea, Dadri, Dadi, Kuba, Rico, Yamino, Spammy, and a Beijing Pam. ကိုကြီးကောင်းနေခဲ့တယ်မစနိုက်ပါတော့လမ်းတော့ချိန်လာတဲ့ပဲတော့ပြီးသွားပြီအမနောက်ကပြန်ပြီးမဒမ်မေ့ချ်နဲ့ပြင်းနေတဲ့ကွတ်တီကိုတွဲနိုင်မှာတော့ရမယ်လို့ပြောရင်ဖီးအက်စ်ကတောက်လျှောက်မာမေးတာပြစ်လို့မရသလိုချက်ပါသွေးကိုင်းသွားရင်းနေပဲသရုံးအုပ်လီပဲအေးအိုင်အီးစပေါ်တက်ပြီးတော့ရိုက်ခွဲမကြိုးစားသူအင်ဖလူးရှင်းဖန်နေပေမဲ့လည်းပဲအဆုံးသက်ပြစ်ချက်စနိုက်ပါတစ်ချက်ကတော့အေ
ကောင်းဆုံးပြန်ပြီးတော့ဆော့ပြခဲ့တယ်။တို့ဝိမဲ့ဒါဒီတစ်ခေါက်